အဲရီတိုင်းဒေသကြီးမှာရေလန်းကုန်းလန်းဝင်ထွက်ပေါက်တွေကိုပုံမှုကြက်မဲ့စစ်ဆေးဖို့ညွှန်ကြားထားတယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့ထံကသိရပါတယ်။ဒီလိုညွှန်ကြားထားတာဟာတိုင်းဒေသကြီးအတွင်းခုံးဝင်ပင်ကလေးတွေထပ်မံဝင်ရောက်မှုမရှိစေဖို့ဖြစ်တယ်လို့ဝန်ဆောင်မှုအုပ်ချုပ်ရေးမှူးဦးဝနဝင်းကခုလိုပြောပါတယ်။ ဆက်လက်ဝင်ရောက်လို့ရတဲ့နေရာရှိတယ်လို့ဆက်လက်ဝင်ရောက်လို့မရတဲ့နေရာလည်းရှိတယ်။အဲ့တော့ဆက်လက်ဝင်ရောက်လို့ရတဲ့နေရာတွေမှာဆိုလို့ရှိရင်ကျွန်တော်တို့ကတက်ဆိုင်ရာဒေသခံတွေရှိနေရာဖြစ်တဲ့တကူတို့လူဝင်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဝန်ဆောင်ကမ်းခြေကိုကျွန်တော်တို့မတင်ကားဝယ်တစ်ခုကတ်လာတယ်ဆိုလို့ရှိရင်ကျွန်တော်နဲ့ဒါစခန်းမှုနဲ့ဒါတာဝန်တက်ဆိုင်
ဲ့ဖြတ်မောက်လုပ်မဲ့လူတွေကကျွန်တော်တို့ကရင်ဝင်းထဲကိုဝင်လာမယ်ဆိုလို့ရှိရင်နည်းမြေနေထားရင်းမြေနေထားကိုမကျွမ်းကျင်ပဲဝင်လာလို့မရဘူးအပြုလို့ရှိရင်ကျွန်တော်တို့ကဒီကရင်ဝင်းထဲရှိတဲ့အတွက်ကိုလည်းကျွန်တော်တို့ကဒီဒေသခံတွေနဲ့ချိတ်ဆက်ပြီးတော့မှသူတို့ရှိရနေကျွန်တော်တို့သတင်းလည်မှုရယူပြီးတော့မှအဖြတ်မောက်လုပ်ငန်းတွေနဲ့ကိုယ်ဝန်ပင်ခံတွေကဝင်ရောက်မှုရှိစေဖို့ကျွန်တော်တို့ကအစင်စိုက်ဆောင်ကျွန်တော်ဆောင်ရွက်လျက်ရှိပါတယ်ဒီလိုချိတ်ဆက်ဆောင်ရွက်ထားခြင်းမို့တော့ကျွန်တော်တို့ကမြန်မာနိုင်ငံရဲတပ်ဖွဲ့နဲ့ကျွန်တော်တို့ကသက်ဆိုင်ရာရဲကြီးကတောင်းဝန်ရှိသူတွေနဲ့ကျွန်တော်တို့အကုန်လုံးပူးပေါင်းပြီးတော့မှကျွန်တော်တို့ကလည်းငယ်ပတ်ကနေလုပ်တယ်ညစဉ်ကျွန်တော်တို့ Facebook လုပ်ငန်းတွေပုံမှန်ဆောင်ရွက်တယ်အခုလို့ကျွန်တော်တို့အရေးကြီးရင်ကြီးသလိုကျွန်တော်တို့ကဒီလုံခြုံရေးကိစ္စတွေကိုကျွန်တော်တို့ကအနည်းငယ်ဟို Facebook ဆောင်ရွက်လည်းရှိပါတယ်။ ARD တိုင်းဒေသကြီးဟာတောင်ပတ်နဲ့အနောက်ဘက်မှာကပ်ပလီပင်လယ်ဘင်္ဂလားပင်လယ်တွေနဲ့ရေလန်းထိစပ်လျက်ရှိပြီးကံယူရန်နယ်နိမိတ်အရှိဟာ284မိုင်ရှည်လျားတဲ့တိုင်းဒေသကြီးလည်းဖြစ်ပါတယ်။အခုနှစ်မှာARD တိုင်းဒေသကြီးမှာခုံးဝင်ဘင်္ဂလီ30ဖမ်းဆီးရမိခဲ့ပြီးပြီးခဲ့တဲ့နှစ်တစ်နှစ်လုံးမှာလည်းခုံးဝင်ဘင်္ဂလီ65ဦးဖမ်းဆီးရမိခဲ့တယ်လို့ရဲမှတ်တမ်းတွေအရသိရပါဗျ။